ကျွန်တော်တို့မော်နမနှစ်ယောက်ကဒီနေ့ရန်ကုန်ဝီကန်မတ်ကတ်ဈေးကြောင်းလေးကိုပြောသွားမှာဖြစ်ပါတယ်ရန်ကုန်ဝီကန်မတ်ကတ်ဈေးကြောင်းလေးကိုပြောသွားမှာဖြစ်ပါတယ်ရန်ကုန်ဝီကန်မတ်ကတ်ဆိုလို့ရှိရင်ဘယ်လိုစားတော့မှာမလို့စားရရပါတယ်လေအဲစားတော့ကတော့အမျိုးဆုံးပဲเนาะကလေးတွေပါကစားနိုင်မယ်ကစားစရာကစားခွင့်လေးပုံစံလေးတွေလုပ်ထားတယ်ဒီလိုလိုင်းနဲ့စားဖို့တောက်ဖို့အခုအဆင်ပြေတယ
ကျော်လီကွင်းရောက်ရှိခဲ့တဲ့ကျန်ကုန်ဝီကန်မတ်ကတ်စီကတော့ပန်းစိုးရမ်းနဲ့ပန်းလဲအောက်ဘက်မှာရှိရနော်ကွင်းရဲ့အချိန်တွေကတုံးနိုင်ရနေရောည7နာရီတိတိစနေတနင်္ဂနွေနေ့ရက်ထဲနော်စိုင်းခန်းလာရောက်ကွင်းလေးချင်တဲ့လူတွေကတော့88 73 17 6ဖုန်းနံပါတ်ကိုဆက်သွယ်ဖို့ဘိတ်ကွင်လိုက်ပါနဲ့